ဒီနေ့စဉ်အောင်မြင်မှုအတွက်ပံ့ပိုးပေးတာအနာဖွန်စီပါလုပ်ငန်းစာမှာမင်းရောင်းတာပါပြန်နိုင်ပေမဲ့လမ်းစမ်းတက်ကြွစွာလုပ်ကွက်နေတာအနာဖွန်စီရဲ့ကျေးဇူးကြောင့်ပေါ့အနာဖွန်စီမှာဗီတာမင် C နဲ့ပြောင်းရရသူကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်ဒီနိုင်ငံထဲကိုဝင်လာပြီးတရားမဝင်ပေါ့ဒီတရုတ်နိုင်ငံသားခေါင်းရ950ကျော်ကျွန်တော်တို့ကဘာလို့မှလဲဆိုတော့ကျွန်တော်နိုင်ငံရဲ့ဥပဒေရ အခုလိုတရားမဝင်ဝင်ရောက်လာတဲ့လမ်းကြောင်းတွေကတော့မူဆယ်နဲ့လောက်ကင်ကအများဆုံးဖြစ်တယ်လို့ဦးစောထေးကပြောပေမဲ့ဘယ်ဥပဒေနဲ့အရေးယူသွားမယ်ဆိုတာကိုတော့တိတိကျကျပြောမသွားပါဘူးဒီလိုတရားမဝင်ဝင်ရောက်တဲ့ကိစ္စတွေကိုရေရှည်မှာဘလို့ဖြေရှင်းမလဲဆိုတာကိုတော့နိုင်ငံအကြီးနိုင်ဆောင်ရဲ့သွားမှာဖြစ်ပြီးတော့ဒါပေမဲ့တစ်ဖက်မှာလည်းလက်နက်ကင်အဖွဲ့အစည်းတွေရှိတဲ့နေမြေတွေဖ
ရှိတယ်ပေါ့တရုတ်မြန်မာနယ်စပ်မှာရှိတဲ့လောင်ကစားရုံတွေနဲ့ပတ်သက်လို့တော့လုံထုံလုံနီနဲ့ညီမညီအစိုးရကပြန်လဲသုံးသပ်နေတယ်လို့လည်းသမရယုံဘက်ကပြောကြားသွားပါတယ်ခင်ဗျ